သမီးအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့ထက်က Anniversary ကနေအချိန်မှပြုလုပ်နေတဲ့ Music Web Festival ကြီးရဲ့ပျော်စရာကောင်းတဲ့မြင်ကွင်းတွေကိုပရိသတ်တွေအားလုံးအတွက်တင်ဆက်ပေးကြပါရစေ။ဒီပွဲကြီးကိုတော့ပြည်သူရင်မြင်ရဲ့ပြည်လန်းဝင်ပေါက်ကကွန်ကရစ်ဝင်းထဲမှာချိန်မှပြုလုပ်နေရလဲဖြစ်ပါရစေ။ဒီနေ့ပွဲမှာတော့နာမည်ကြီးအမှုပညာရှင်တွေကတိတိကျကျအမိုက်စားတွေနဲ့ဖျော်ပြမှာမို့လို့ဘယ်အမှုပညာရှင်တွေများလာရောက်ဖျော်ပြမလဲဆိုတာကိုတော့ပရိသတ်တွေနဲ့ဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်ရှင်။Anniversary Music Week 2020ကိုဇန်နဝါရီ25ရက်နေ့ကပြည်သူ့ရင်မြင်ထဲမှာကျင်းပခဲ့ပါတယ်။ဒီပွဲကတော့ Anniversary ကိုအစဉ်တစိုက်အားပေးခဲ့ကြတဲ့ပရိသတ်တွေအတွက်ရည်ရွယ်ကျင်းပတာဖြစ်ပြီးတော့နာမည်ကျော်တီးတန့်ရှင်တွေနဲ့အကအဖွဲ့တွေကဖျော်ဖြေပေးခဲ့ကြတာပါ။ Anniversary ကစီစဉ်ပေးထားတဲ့ဂိမ်းပုနဲ့ဖိုတိုဘူးတွေမှာလည်းပရိသတ်တွေကစိတ်ဝင်စားနဲ့ပျော်ရွှင်ခဲ့ကြတာပါ။ပွဲမှာတော့ Anniversary ကအစ်စ်ထမန်းထုတ်လုပ်လိုက်တဲ့လေးလုံးကပ်ပုံစံအစ်စ်ကိုလည်းမိတ်ဆက်ခဲ့ပါသေးတယ်။ဒီထုတ်ခေါ်အစ်စ်မှာအပူကံအလှော်ပါပါဝင်တာကြောင့်မူလအာနိသင်မပြတ်တဲ့ဗီတာမင် B နဲ့ဗီတာမင် C ရဲ့ကောင်းကျိုးတွေကိုရာသီဥတုမရွေးအကောင်းဆုံးရရှိနိုင်မှာလည်းဖြစ်ပါတယ်။ပွဲကျင်းပရတဲ့ရွေချက်ကိုတော့တာဝန်ရှိသူတဦးကအခုလိုပဲပြောပြပေးခဲ့တာပါအမတို့ဒီနေ့ကတော့ Anniversary Music Wave ရန်ကုန် 2020 ပါပေါ့နော်အမတို့ဒီမှာဆိုရင်တချင်းလေးတွေနဲ့လူတွေကိုပျော်ရွှင်အောင်တော့အမတို့လုပ်ပေးမယ်ပေါ့အဲ့လိုမျိုးရွေချက်နဲ့ Anniversary ကနေစပြီးတော့ကျင်းပဖြစ်တာဖြစ်ပါတယ်အဲ့ဒီရွေချက်လေးဘယ်ကနေစလာလဲဆိုလို့ရှိရင်တော့အဓိကအမတို့ Anniversary ဆိုရင် Anti Stress စိတ်ပစ္စည်းမှုကင်းဝေးစေတဲ့ formula ဖြစ်ပါတယ်ခွန်အားကိုပြေဝစေတဲ့စိတ်ကိုကြည်လင်လန်းဆန်းစေရပေါ့နော်အကိုရဲ့ဆောင်ရွက်မဲ့ဟာတွေအကုန်လုံးအောင်မြင်ဖို့ပေါ့နော်ကိုလှုပ်ရှင်တာအကုန်လုံးအောင်မြင်ဖို့ဖြစ်မြောက်ဖို့အတွက်ဆိုရင်လူတယောက်မှဆိုရင်စိတ်ကပျော်ရွှင်နေဖို့အရေးကြီးပါတယ်အဲကြောင့်မတော့ဒီစိတ်ကိုပျော်ရွှင်အောင်တော့ music therapy တွေတောင်တကူတကလုပ်ပေးရတယ်ဆိုတော့ဒီအားလုံးပေါ့နော်ဒီလိုနှစ်သက်ကာလလေးမှာဆိုရင်စိတ်တက်လူတက်နဲ့အားလုံးခုန်ပေါက်ပြီးတော့ပျော်လို့ရအောင် music wave ဆိုပြီးတော့မတို့ဒီသေတဲ့ချင်းနေနဲ့ပွဲတော်တစ်ခုဂီတပွဲတော်တစ်ခုဖန်တီးပေးတာဖြစ်ပါတယ်ရှင်တင်ဆက်ပေးခဲ့တဲ့ Anniversary ရဲ့ Music Week Festival ပွဲကြီးကိုကြည့်ပြီးတော့ပရိသတ်တွေအားလုံးလည်းအပျော်ရီကူးဆက်သွားလိမ့်မယ်လို့မျှော်လင့်မိပါရယ်ဒီတော့ထက်တို့ရဲ့ Seven Studio ကိုအချိန်ပေးပြီးတိကျအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ပါတယ်ရှင်